အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ပေါက်ကြီးပဲဖြစ်ပါတယ်ပေါက်ကြီး channel နဲ့ပြန်လိုက်ကြည့်လိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ဒီပုတ်ပြသွားမှာဖြစ်ပါတယ်ကျွန်တော်ဒီကြီးလေးကို like နားတော့နေနေဆိုရင်တော့ like and follow လေး လုပ်ပေးပါကြပါဦးနောက်ပြီး subscribe လေးလည်းလုပ်ပေးပါကြပါဦးเนาะကျွန်တော် TikTok ပေါ်မှာလည်းနောက်ခါကျရင်တင်ပါပါအခုက YouTube ပြန် try နေလို့ပါကျေးဇူးတင်ပါတယ်ပရိုရိုကျွန်တော်စတီးပါပြီအားလုံးပဲကျွန်တော်နောက်တစ်ပုတ်ထပ်ပြီးပြပါမယ်ခဏလေးပါဆိုနောက်တစ်ပုတ်ကျွန်တော်ထပ်ပြီးလုပ်ပြပါမယ်အကုန်လုံးစောင့်ကြည့်လိုက်ပါကျွန်တော်စတီးပါပြီ music ဖွင့်လို့များကိုပါ music တီးထောင်မယ်ပေါ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါဒီနေ့ဗီဒီယိုလေးကတော့ဒီနောက်ပါပဲနောက်နေ့ကျမှဆက်တည်ပြီးတော့အားလုံးပဲဘိုက်ပါဒီဟာလေးကိုသိချင်တော့ကျွန်တော်ပြင်ရောက်ပြပါမယ်ဒီမှာပါကျွန်တော်ပြပါမယ်ဒီရပါဒီမှာပါဒီကပါဒီဟာလေးပဲဖြစ်ပါတယ်ဒါလေးပဲဖြစ်ပါတယ်ကျွန်တော်အခုသုံးနေတဲ့ဟာလေးရကြတော့ဒီမှာပါကျွန်တော်အခုသုံးနေရတာတော့ဒါပါဒါတောင်းလေးရကျွန်တော်နောက်ကကြာရင်ကျွန်တော်ပြောပြပါမယ်အခုတော့ဒီဗီဒီယိုရဲ့ဒီလောက်ပါပဲအားလုံးပဲ bye bye see you